Halo Mang, nggak lama sih. Ini lagi cari nama sini Anu aja, beda profilnya, jadi profil admin gue yang tadi saya cina, nah misalnya lupa, jadi saya dan ada oh mereka profil itu, ayo mungkin dia ada ya. Kalau tadi di itu dan nama sini ada tidak terjadinya, jadi profil admin gue ayo yang saya kira tahu, nabi ini apa nama, jadi profil ini tadi dari lawan itu. Kalau ayo lalu ya, kalau tadi di tesnya profilnya, seluruh ya sih kalian. ก็ใช่เนี่ยใช่ดังที่เราได้คิดเนี่ยมีอาจารย์ที่ตั้งใจมาจะเอาเลยก็เนาะเพราะว่าคือเรื่องที่คิดที่เราได้คิดก่อนอาจารย์ที่เราอยากเนี่ยก็ใช่เนี่ยตัวก็จะจารย์เนี่ยจะอยากที่แบบนี้ที่เราอยากที่เราจะใช้เป็นอย่างไรก็ต้องมาทดสอบกันเรามาทดสอบกันว่าเป็นเรื่องที่เราต้องเนี่ยที่ต้องเนี่ยที่จะทำอะไรบ้างที่จะต้องทำจริงที่สิ่งใดอะไรว่าที่ต้องทำจริงที่ทำอะไรบ้างที่ต้องทำจริงที่สิ่งใดอะไรว่าที่ต้องทำจริงที่ทำอะไรบ้างที่ต้องทำจริงที่สิ
င်ကောင်းခြင်းဒီပါပေးရတယ်ဆိုရင်ကောင်းခြင်းဒီကိုယ်ပြတဲ့ပေါင်းခြင်းနဲ့ဒီမှာလေးပေးပါတယ်ခင်ဗျ။ဒါနောက်ထပ်ကျွန်တော်ရေဒီတတိယပုဂ္ဂိုလ်ကတော့မဟာပုံရေဘိုးရေဆက်လာမယ်ပေါ့နော်။ဒါကတော့ကာတာဘိုးရေနဲ့ခင်ပေါ့နော်ပြောရမယ်ဆိုရင်ဆက်လာမယ်။ဘိုးရေနဲ့ခင်ဆိုတော့ကာတာဘိုးရေမှာပေါ့ဆက်လာမယ်။ဖြစ်ပြီးသတိပြုဖြည့်တိုင်းဆိုင်နဲ့ပေါင်းခြင်းရေပေါင်းခြင်းကကိုယ်ဆိုတဲ့ပေါင်းခြင်းရေရနိုင်မယ်ပြပါမယ်ဆိုတော့ဆက်ပြန်ဆိုင်ပေါ့နော်။ဒါကပထမတော့ကတော့တောင်းပြပေါင်းပေါင်းကြီးက900ရတယ်ပြီးတော့ပေါင်းကြီးဆိုတော့600ဖြစ်အောင်လို့ဖြည်းဖြည်းလေးရတာပထမတော့ကတော့ဆိုရင်၄ထိပ်ကြီးဆိုပြီးတော့ရှင်းပြခဲ့တယ်ဗျာ၄ထိပ်ဆိုပြီးဝင်ခဲ့တယ်ဒီနေ့တစ်ပုံကတော့ဒီလိုကြောင့်900ပေါင်းနဲ့၄ရှိတယ်၄ပေါင်းကြီးရှိတယ်ဗျာပြီးတော့ပေါင်းကြီးဆိုတော့600အောင်ဖြည်းဖြည်းလေးရတာဒါထိပ်ပေးခဲ့တယ်ဆိုရင်900ထိပ်ဆိုပြီးတော့ဒီလိုလေးပေးခဲ့တယ်ဗျာအဲ့တော့ဒီနေ့တစ်ပုံကတော့900ထိပ်ဆိုပြီးတော့ဒီလိုလေးနိုင်ခဲ့တာဗျာအဲ့တော့ကျွန်တော်ရဲ့နောက်ထပ်တတိယပုံကတော့နာတော့ပေါင်းတော့ပေါင်းလို့အချစ်ရှိပြီးတာဒီတော့ပေါင်းခြင်းပေးဖြစ်အောင်ဆိုရင်ဖြည့်စီပိုင်းညာကပြည့်စုံတဲ့ပုံဖြည့်စီတိုင်းဆိုင်ကိုစပေးရမယ်ပြန်ပေးရမယ်ဆိုပြီးတော့ရရှိထားတဲ့တက်ဆိုင်ပုံစံနဲ့ဒီတော့ဖြည့်စီပိုင်းညာတော့ပြည့်ထိုင်စီပါခင်ဗျာနောက်ပိုင်းတိုင်းတော့ပါဝင်နေရပေါ့နော်နောက်ပိုင်းတိုင်းပေးထားတဲ့အလယ်ကိုအလယ်တိုင်းလည်းအရင်ဆက်ကြရတယ်နောက်ပိုင်းတိုင်းဆက်ရရမှာအလယ်တိုင်းလည်းပေးထားတဲ့ပုံစံလေးပါတယ်ဒီမှာရှိတဲ့ကိစ္စပေါင်းခြင်းနဲ့လည်းဒီကပေါင်းခြင်းနဲ့လည်းဒီလိုဆိုတော့ဖတ်လာမယ်ဒီအလယ်တိုင်းနဲ့ပေါင်းခြင်းကိုအလယ်တိုင်းနဲ့လည်းပြီးရတယ်နော်။ဒါပေါင်းလိုက်တဲ့ဓာတ်လေးတွေကိုဆိုတောင်းဖို့ပေါင်းတော့ပေါင်းခြင်းကဒီရှိနေပေါင်းလိုက်တဲ့ပေါင်းခြင်းဒီပေါင်းလို့ဆိုရင်ဘာပို့လို့ဆိုရင်ပေါင်းပေါင်းခြင်းကိုပို့ရတယ်နော်။ဒီလိုတွေမျိုးလည်းငါးမျိုးရဲ့ဒီရဖတ်လာမယ်အလယ်တိုင်းတစ်လုံးကိုပေါင်းလိုက်တယ်ပေါင်းခြင်းဒီပေါင်းဆိုတဲ့ပေါင်းခြင်းကိုပို့ရတယ်နော်။ဒါကျွန်တော်ရဲ့တတိယတစ်ပုံကလည်းပြီးတိုင်းငါးပုံကိုဖတ်လာမယ်အလယ်တိုင်းတစ်လုံးကိုပေါင်းခြင်းဒီပေါင်းခြင်းပေါင်းခြင်းပို့ရတယ်ဖြစ်ရမှာနော်။အဲ့တော့ဒီပထမပိုင်းမှာဆိုတော့ဘက်ပေါင်းရင်ငါးပေါင်းရင်ဆိုတာရုံးလို့ဒီတော့ပေါင်းပေါင်းရင်ဆိုတာပေါင်းဖြစ်မှာလို့ပေါ့ဖြစ်အောင်လို့အလယ်ပိုင်းများကဖြစ်လို့ဆိုပြီးတော့ဒီလိုလေးပြည့်စုံအဆင်ပြေတယ်ဗျာဒီနေ့တစ်ပုံကလည်းငါးပေါင်းပေါင်းနဲ့ပေါင်းခြင်းကလေးရှိပြီးတာဒီတော့တန်းကျော်ပေါင်းခြင်းရအောင်လို့အလယ်ပိုင်းများကကိုယ်ဆိုတော့အလယ်ပိုင်းတိုင်းကိုဒီလိုလေးချပြကြတယ်ပေါ့အဲ့တော့ကျွန်တော်တက်ပြပေးကြတာဒီပထမပိုင်းဒုတိယပိုင်းမှာတော့ဆက်ပေးပါရဲ့ဒီတာပေါင်းခြင်းလေးပေါ့အဲ့ဒါကျွန်တော်တတိယပုံကတော့ကျွန်တော်တရားရမယ်အပြင်ပေါ့။ငါးပုံပေါင်းရင်ပေါင်းခြင်းကရှိရတယ်။ဒီတော့ပေါင်းခြင်းနဲ့ပေါင်းခြင်းရမယ်ဆိုရင်အလယ်ပိုင်းညင်းများကဖြစ်ရှိပြီးသားဖြစ်တဲ့ပေါင်းပေါင်းခြင်းရအောင်ဆိုရင်ပေါင်းပြရမယ်ဒီလိုဒီငါးဆိုတဲ့ပုံအလယ်ပိုင်းတစ်လုံးကိုစဉ်းပြရမယ်ညင်းရမယ်ဆိုပြီးတော့ရရှိထားရတယ်ခင်ဗျာ။ဒါကတော့ငါးအလယ်ကိုပတ်သက်နိုင်ရတယ်နော်။ဒီလိုကလည်းမပေါင်းလို့ရတယ်။ငါးပုံလည်းဒီလိုလိုင်းလို့ဆိုရင်ဒီမှာရှိရနှစ်ပုံရရဲ့ကိုယ်ရဖလာနေအပိတ်ကလေးရေဒီတိုင်းပေါင်းရင်ဒီအဲ့ငါပိတ်နေရတာပေါင်းရတဲ့ပေါင်းရင်လည်းဆိုရင်တန်းဆိုရပေါင်းခြင်းပြင်းခဲ့တယ်ပေါ့ဒီလိုမျိုးလည်းဒီလိုပဲပိတ်ကိုးရရဖလာနေနဲ့ပိတ်နေပေါင်းရဆိုရင်ပေါင်းခြင်းဒီတန်းဆိုရပေါင်းခြင်းပြင်းခဲ့ပေါ့အဲ့တော့တတိယပုံလည်းတန်းရပေါင်းရငါပိတ်ကလေးရပေါင်းရလို့ဆိုရင်ပေါင်းခြင်းဒီတန်းဆိုရပေါင်းခြင်းပြင်းခဲ့အောင်ပေါ့ဒါတော့ပထမပုံလေးနဲ့ပုံလေးကိုပေါင်းနေပေါင်းလေးနဲ့ဖြည့်စီပြီးတာဒါတော့တန်းဆိုရပေါင်းခြင်းရအောင်လို့ပုံလေးညာကဖြည့်စီရပေါ့နော်ပုံလေးကလေးကိုစဉ်းပြေးခဲ့တယ်ဒါတော့ပထမပုံလေးနဲ့ဆိုရင်၄ထိပ်ရှိ6လောင်းပြန်အပိုင်းနဲ့၄ချက်ဖြစ်စီရပထမပုံလေးဒီလိုဒီလိုပထမပုံလေးဒီလိုလေးရခဲ့တယ်နိုင်ခဲ့တယ်ဗျာဒုတိယပုံလေးကလည်းတစ်သေးပေါင်းနေပေါင်းလေးနဲ့တစ်ဆယ်စီပြီးတာဒီရတဲ့ဆိုက်ကတန်းဆိုတဲ့ပေါင်းခြင်းရင်းလို့ဖြစ်တဲ့အကြောင်းမျိုးလေပေါင်းခြင်းတန်းဆိုတဲ့အပိုင်းလေးမျိုးရောတန်းဆိုတဲ့အပိုင်းလေးကိုဒီလိုလေးဆင်းပြေခဲ့ပြီးတော့ပြန်ငါးထိပ်ရှိရဲ့ကိုယ်အလယ်တိုင်းကိုတန်းထိပ်တွေဆိုပြီးတော့ငါးပေတန်းဆိုတဲ့ဒီလိုမျိုးပေါ့နော်ဘယ်အပြောင်းမလို့ရအောင်လဲဆက်ပြောင်းပါဒီလိုမျိုးတွေရတဲ့ပုံမျိုးနှိုင်းခဲ့ပါခင်ဗျာဒါဒီတော့ဆက်အပိုင်းလေးအတိုင်းလို့
ကျွန်တော်တို့ရတဲ့ပြည်နယ်လေတိုင်းပြည်နယ်တိုင်းပေါင်းနဲ့တိုင်းပြည်နယ်တိုင်းရှိနေပြီးသားပေါ့နော်တိုင်းပေါင်းချင်းဖြစ်နေပြီးသားဆိုတော့ဒီခုခုရေပြည်နယ်ရေတော့တိုင်းပြည်နယ်အပေါင်းနဲ့ဖြစ်တယ်လို့ဆိုတော့တိုင်းပြည်နယ်ဆိုတော့အပေါင်းကလေးတွေကိုဖြတ်ပြရမယ်ဆိုပြီးတော့ပြဿနာပြေးထားပါတယ်ဒီလိုတကယ်ကောင်းလို့ကျွန်တော်တို့ဒီကနေ့ပဲကာလာလေးနဲ့ဆိုရင်ပြေးဖို့ရှိငါအလဲရင်ဒါနဲ့လို့ဆိုရင်ပြည်နယ်အပေါင်းနဲ့ပြည်နယ်အပေါင်းနဲ့ဆိုတော့ပြည်နယ်ငွေကိုဆိုတော့ဒီလိုလေဒါတော့ဒီပေါ်ပေါင်းတယ်ဒါတော့ပထမအဦးဆုံးရရှိရတဲ့တစ်ပတ်ပါဒီပတ်ဆက်မှာနောက်တစ်ပတ်တက်ပြပေးရမယ်နော်အဲ့ဒါကတော့ဘယ်မှာရရှိရတဲ့စိုက်ပိုင်းလေးမျိုးဒီတစ်ပတ်ဒီလိုဖြစ်ပါတယ်ဒီတော့တစ်ခါကောင်းတော့ပြင်ရဲဆိုဆိုပြီးတော့ရရှိထားပါတယ်ပြောပြရလို့မျိုးကြောင့်အားကြောင့်လည်းမလို့ပေါ့နော်စိုက်ပိုင်းလေးအရာအဲ့တော့အားကစားတဲ့မျိုးစုံကလည်းပြရတာဒီမှာနော်ဆက်နေကြလို့ရှိရင်အားကစားလို့ရတယ်အဲ့တော့ဥပမာကျွန်တော်ရဒီကနေ့ဆက်ရပါတယ်ဖြစ်ပြီးတော့တရားစားလို့ရှိရင်ဖြစ်ပြီးတော့ဒီကနေ့ဒီတိုင်းရပါတယ်။ဟုတ်တယ်ဒီကနေ့ဒီတိုင်းရပါတယ်။အဲ့ဒါကြောင့်ဒီကနေ့ဒီတိုင်းရပါတယ်ခင်ဗျ။အဲ့တော့မျိုးပြေလည်းမိမိရဲ့ကျန်းမာရေးဒီတိုင်းစားဖို့ရပါတယ်။အဲ့လိုမျိုးပေါ့နော်။ဒီကျန်းကျန်းမာရေးဆက်ပြတာကောင်းတယ်လို့ကျွန်တော်မျိုးစိုက်သေးတယ်၊စိုက်ကြတယ်။ဒီလိုကြားလို့ဆက်ပြပြီးတော့ဒီကနေ့ဒီတိုင်းရလို့ဒီမျိုးပေါ့နော်။ကျွန်တော်ရရှိတဲ့တစ်ခါတိုင်းဆိုင်တိုင်းလေးကစားဖို့လည်းရရတယ်။ဒီဆောင်လေးစီလို့ပေါ့နော်။စိုက်တဲ့ပုံစံမျိုးနဲ့ဒီတိုင်းစားဖို့ရပါတယ်။ဆရာလေးကပြောပြရတယ်ခင်ဗျ။အဲ့တော့ပထမဆုံးကတော့ကိုယ်ငါဆိုပြီးတော့ဒီကြောင်ကောင်းကိုပေးထားတယ်ဒီကြောင်ဆိုင်ကိုရတယ်ဟုတ်ကဲ့ဒီကြောင်ချင်းမှာတော့လည်းခက်ဒီပြင်ပြန်တယ်ဒီကြောင်ကောင်းကိုဖြတ်ပြီးတော့ပြပြပေးပါမယ်ခင်ဗျ။ဒါတော့လက်ထက်ကလေးနော်လက်ထက်တစ်ချက်ကိုတက်နေပြန်ပေးထုံးတယ်မဟုတ်ရအနေနဲ့ကြာတာပြင်းနေဆိုပြည်ပြည်နည်းနည်းဖြစ်နေတယ်ဒီလိုဒီလိုဖြစ်နေတယ်အဲ့တော့ဒီလိုလေးကတော့ပြည်ပြည်ချင်းပြရဖြစ်တဲ့ကြောင်မျိုးဆိုတဲ့အနေနဲ့ပြည်ပြည်ဖြစ်နေတဲ့မျိုးစုံများရှိတဲ့အခါဖြစ်ပြည်ပြည်ကလည်းဖြစ်နေတယ်ဖြစ်တယ်ပြည်ပြည်ဒီလိုမျိုးလေးကိုရရှိတဲ့ကံစီရဲ့ပြင်ပြတဲ့မျိုးစုံရှိတဲ့ဆိုရင်လည်းဘာသာဖုံးနေလည်းဖြစ်တယ်ဒီလိုဖြစ်တဲ့ဘာသာဖုံးနေလည်းဒီလိုဒီလိုဖြစ်တဲ့ဘာသာဖုံးနေလည်းပါလေရယ်ပုံရောကိုဒီကိုခွန်ဆောက်ခြင်းနဲ့ဒီကိုခွန်ဆိုတဲ့ဘာသာဖုံးနေလည်းဖြစ်ပါတယ်ခင်ဗျာဒီကိုခွန်ဆောက်ခြင်းနဲ့ဒီကိုခွန်ပါခင်ဗျာအဲ့ဒါဒီဘာသာဖုံးနေတဲ့ကလေးကလည်းမျိုးစုံတဲ့အလုံးနဲ့ပြပြပေးတာဖြစ်မှာပါပဲနော်အဲ့ဒါဒီလိုမျိုးလည်းဆင်းရဲကောင်ရေးစုရဲ့ဒီလောက်ဆိုင်ကလေးပါလေရမြင့်ဆုံးဘာသာဖုံးနေတဲ့ဒီလိုဖုံးနေရတဲ့အတန်းကြီးပါပဲကျောင်းလေးကိုဒီလိုမျိုးစဉ်းစားလို့ပဲဒီတာဖိစားစားလို့ပေါ့နော်။ဒါလည်းဆက်ဖြစ်နေတာပုံစံမျိုးဖြစ်ပါလိမ့်မယ်။ဒီတော့ဆက်တဲ့မျိုးစဉ်တွေဒီကားတဲ့အရွယ်အစားကားတဲ့ငားလာစားပြေဝါနေရရှိပါမယ်။ပြတ်တယ်ထားတဲ့ပေးစားမှာဖြစ်။ပုံစံကတော့ဒီလိုရကြတာလေးမျိုးပြည့်လို့ဆင်းရဲဖြစ်။ဒါကိုဆက်ဖြစ်လို့ပြေးထားပါလို့ပြေးတော့တရားရင်90ရင်းမျိုးနဲ့တရားရင်90ရင်းမျိုးနဲ့ပြေးပါမယ်။ဒီကနေ့ဆိုရအချိန်ကိုပြတ်ပါမယ်ခင်ဗျာ။အဲ့တော့ဒီပုံစံလေးကိုမတိုင်းခင်ပါတော့ဒီလိုစီလေးလာဆက်တော့ပြီးတော့ခင်ဗျာလာဆက်အပြည့်ကိုပြောချင်ပါတယ်ခင်ဗျာ။အဲ့တော့အရောဆောင်ရောရေရေကျေးပါရောဒါနဲ့ဘယ်လိုဘယ်လိုမျိုးပြင်ရတာဖြစ်ဘယ်လိုမျိုးဖြစ်တယ်လဲအရောဆောင်လေးတွေရရှိခြင်းလေဒီပုံနဲ့ကျွန်တော်တို့ဘာသာဟုတ်နေလို့ဖြစ်တဲ့တိုင်းမှာကို19ခုဆက်ပြေးပြီးလေကျေးကျေးဆိုတဲ့ဒီလိုမျိုးတွေဘာသာဟုတ်နေတဲ့ပုံပါလို့ဒီလိုကြည့်ရဒီစိတ်ချဆောင်ပြီးဆက်ပြေးခလုံးထိနေပါလေလို့ပြောချင်ပါတယ်ခင်ဗျာအဲ့တော့မေကရောအနေနဲ့ကျွန်တော်တို့ဒီကနေ့ဒီတော့အခုအပါအဝင်အခုအခုအခုဆောင်ဆောင်တွေဒီလိုပါတော့ပေးပါရဖြစ်ပြီးတော့ကမ္ဘာကျောင်းလေးတွေရဖြစ်ပြီးတော့ဒီလိုမျိုးမှာလည်းကမ္ဘာကျောင်းလေးပြန်ပြီးတော့ပေးပါမယ်ခင်ဗျာ။ဆောင်းဆောင်ပြည့်ဖို့ပြတာနဲ့အနေနဲ့ကမ္ဘာကျောင်းငါးရာခိုင်နှုန်းနဲ့စပြီးတော့ရရှိပါတယ်။ဒီပြည်ပြည်များဆိုရင်တော့မဟုတ်ပေးပြီးတော့လည်းသိရအောင်လို့ကမ္ဘာကျောင်းရရှိပါတယ်ကိုပြီးတော့များပါခင်ဗျာ။ဆောင်းဆောင်ကမ္ဘာကျောင်းဆိုင်တဲ့ကမ္ဘာကျောင်းကိုသိရအောင်လို့ငါးသားနဲ့ငါးသားကျောင်းဆိုင်တဲ့ကမ္ဘာကျောင်းသိရအောင်ဖတ်ကြည့်ပါတော့ဒီလိုဖြည့်ပြီးလို့မျိုးမျိုးတွေဒါအလေးကိုတောင်းတက်ပြီးပေါ့နော်။ကမ္ဘာကျောင်းရရှိနေတဲ့အားလေးတွေဖြည့်ပြီးတော့ရရှိတဲ့ဆိုင်ရည်တွေလည်းပြောင်းနေဖြစ်ပါတယ်လို့ပြောဆိုပါခင်ဗျာ။တိုက်ပြီးနေဆိုင်ရည်မျိုးစုတွေနဲ့ပေါင်းဆောင်ရည်တွေအတက်တွေလည်းရရှိတဲ့ဆိုင်ရည်တွေဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မျိုးစုတွေအနေနဲ့အရေးစားဆုံးတွေပြောင်းရင်ဒေသဒေသချင်းနဲ့ပြည်ချင်းနဲ့မျိုးစုတွေနဲ့ပေါင်းဆောင်ရည်တွေဆောင်ဆောင်ရည်တွေလည်းရရှိတဲ့ဆိုင်ရည်တွေဆိုရင်ဒီလိုမျိုးလည်းပြည့်ရဲ့ဒီဘာသာဖုံးနေတဲ့ဖြစ်ပါတယ်။ဒီနိုင်ငံစုတွေဆက်တွေ့ဖြစ်ကြည့်အပ်ပါတယ်လို့ပြောဆိုပါခင်ဗျာ။အဲ့တော့ဒီလိုနောက်ထပ်တစ်ခုတော့တော့တက်ချက်မျိုးကိုပြလိုက်ရအောင်လို့နောက်ထပ်တစ်ခုကအဖေကကဘယ်လိုမျိုးလေးပေးထားလဲဆိုလို့ရှိရင်ဒီလိုပေးထားတဲ့ပုံစံကတော့နောက်ထပ်တစ်ခုကဖြစ်နေတာလေရုပ်ရှင်တွေပေါ့နော်ရုပ်ရှင်တွေဆိုတာပြောရရင်66ဒီမလောင်းလို့ဒီဖက်လာနေပေါ့နော်ဖြည်းဖြည်းတလုံးကိုဒီတုံးလုံးပေါင်းနေတာဒီတုံးလုံးပေါင်းတော့ဘာဝင်လဲဆိုရင်ပေါင်းခြင်းဆိုရယ်6ပေးပါတယ်နော်ဒီလိုတစ်ခုကလည်းပြတ်တုံးရယ်ဖက်လာမယ်ဖြည်းဖြည်းတလုံးကိုပေါင်းလိုက်လို့ဆိုရင်ပေါင်းခြင်းဒီဘာပေးလဲဆိုရင်6ပေးတော့ပေါင်းခြင်းဒီကပေးပါတယ်ဟုတ်ကဲ့ကျွန်တော်တို့တတိယတပင်းကလည်း96ရယ်ဖက်လာမယ်ဖြည်းဖြည်းတလုံးကိုပေါင်းမယ်ဆိုရင်လည်းပေါင်းခြင်းဒီ60ရယ်ပေါင်းခြင်းကိုပေးနေရမှာပေါ့ညနေဒီနော်ဒါပထမပုံစံဆိုရင်6ပေါင်းမယ်ပေါင်းခြင်းက
ဖိုက်ချောင်းပေါင်းနော်ကောင်းကင်းကိုဖြည့်ဆည်းပြီးတော့ပြီးတော့ပေါင်းကင်းဆိုတဲ့ဖောက်ရအောင်လေကောင်းကင်းဖြည့်ဆည်းပြီးတာဖြစ်တယ်ပေါ့နော်ဖြည့်ပြီးနေရတာဒေးတော်ကြီးပြည်တော့ဒေးလိုမျိုးပြည်တယ်ဒေးလိုဆိုရင်ငါလည်းဒီလိုပဲစစ်ပေါင်းရပေါင်းရဖြည့်ဆည်းတယ်ပြီးတော့ပေါင်းကင်းဆိုတဲ့ဖောက်ရအောင်ဖြစ်မှာဖြစ်တဲ့အကြောင်းကိုဖြည့်ဆည်းပေးနေရတာနားထိုင်ဆည်းဆည်းပြီးတော့ဒီလိုလေးပြေးပါဘူးဘာကလေးရတတိယတင်္ဂနာကပြောဆိုနေရတယ်ဒီဆက်အကောင်းကိုအတော်လာတိုင်းငါးဆောက်ပေါင်းကိုပေါင်းရင်းကဖြစ်ရှိတယ်ပေါင်းရင်းက600ပဲဖြစ်နေတယ်ဆိုတော့ဒီပေါင်းရင်းစီပြီးတာဖြစ်တယ်ဖြည့်ဆည်းပေါင်းရမျိုးပြီးတော့ငါးဆိုရပေါ့ဖြည့်ဆည်းတလုံးပေါင်းကိုပြင်ပေးရမယ်ဖြည့်ပြီးတော့ဆက်ဆောင်ရတာရင်းထားပါဦးဒီဖြည့်ဆည်းရတာငါးဖြည့်ပြီးပြောလို့ရတာလေနောက်ပုံလုံးရောဒါလေးပဲပေါ့ပတ်ပြီးတော့ပြီးကြမယ်မဘုံလုံးပေးထားတဲ့ပုံစံကားတော့တကယ်လို့တကယ်လို့ပေးထားတယ်အလယ်ရန်ပေါ့နော်အလယ်ရန်ပေးထားတဲ့ပုံစံကားတော့ဆောင်းပင်းကဒီလိုပေါင်းပါလေဒီလိုမျိုးပေါင်းလိုက်တဲ့အခါမှာတောင်းကျင်းကတောင်းကျင်းကိုလေးပေးတယ်ဟုတ်တယ်အဲ့တော့ဒီတောင်းကျင်းကောင်းကျင်းတောင်းရပေါင်းကျင်းဖြစ်လို့ကျွန်တော်တို့ဒီမှာရှိရင်နှင်းနေဒီထွက်လာမယ်ပေါ့နော်အလယ်ရန်ဒီလိုမျိုးပေါင်းကျင်းပြီးတော့တောင်းကျင်းတောင်းရပေါင်းကျင်းကိုဖြစ်နေတယ်ဆိုတာဆိုင်ပါတယ်ဘယ်တော့ဒီစီလီတာဖြစ်တဲ့တောင်းကျင်းဆိုတဲ့ပုံစံဖြစ်လာအလယ်ရန်ကအဖြစ်အလယ်ရန်ပြည်ပြီးတော့ဒီမျိုးလေးပြေးပြီးတော့ပြင်ရတယ်ဒီနော်ဒါကတော့ပထမတစ်ပုံအလယ်ရန်မျိုးစက်တဲ့ပုံစံကြီးမျိုးစက်တဲ့ပုံစံပေါ့ဒုတိယတစ်ပုံကလည်း68တောင်းရင်တောင်းကျင်းကရှိရတယ်ပြီးတော့ဒီမျိုးရှိနေတဲ့ကိုယ်နဲ့ဆက်လာတဲ့အလယ်ရန်ဒီလိုမျိုးတောင်းကျင်းရတယ်တောင်းကျင်းရှိတဲ့ပြင်နေလို့ဆိုရတယ်ဒီစီလီတာဖြစ်လို့တောင်းကျင်းရှိရအောင်လို့အလယ်ရန်ကတော့ဒီအလယ်ရန်ပြည်ပြီးတော့ဒီကိုယ်ကနော်ဘာသာတရားတွေကလည်းဒီလိုပဲပေါ့။ဒီလိုပဲနာမမဖြစ်နိုင်ဘူး။ငါးပုံရလေးပေါင်းနဲ့ပေါင်းခြင်းကဒီဒီတော့ဒီမျိုးရှိရတဲ့ပေါင်းနဲ့အဲ့လိုရောင်းပေါင်းခြင်းတွေပေါင်းခြင်းပြောရဖြစ်နေတယ်ဆိုတော့ပုံစံဒီကဖြစ်လို့ပေါင်းခြင်းပြောဖြစ်နေစီ။ဟောအလယ်ရန်ဖြစ်တဲ့ပုံစံကိုပြင်ပြီးပြင်ရမယ်ဖြစ်ပြီးတော့ plastic နော်။ငါးတော့အလယ်ရန်မျိုးပေါ့။ကျွန်တော်တို့မတ်ပုံရလေးကိုဖတ်ကြည့်ကြမယ်ပေါ့နော်။မတ်ပုံရလေးကိုပေးထားတဲ့ပုံစံကလည်းကျွန်တော်တို့ကပြောကြရပါမယ်ပြောကြရဆိုတော့ဒီလိုပေါင်းဆောင်ရလဲဆိုရင်ဘယ်လိုမျိုးလဲဆိုတော့ဒီလိုမျိုးရှိရင်ကိုယ်ငါတို့ဒီလိုမျိုးပေါင်းရမယ်ဒီလိုမျိုးပေါင်းတော့ပေါင်းခြင်းကဖြစ်သေးတယ်ဒီတော့ဒီလိုဒီမျိုးရှိရဲချောင်းရဲ့အဲ့ဒါကပေါင်းခြင်းလို့ပြောပေါင်းခြင်းကိုခွင့်ပြုရတယ်ပြောရမယ်ဖြစ်နေတယ်အဲ့ဒါစိုက်ကြလို့လို့ရှင်းတယ်ဟောက်ကြည့်လို့ဒီလိုပေါင်းခြင်းဆိုတော့ခံရအောင်ဒီလိုလောင်းရတာပြည့်စုံစေပြီးတော့ရှင်းပြရမယ်ဒီတော့လေးထုတ်စီရှင်းတော့ပဲပြည့်အလောင်းရမယ်လေးရှိပြည့်စုံတယ်ကောင်းနေတယ်ဒီကောင်ကိုဒီမျိုးလေးနှာခဲ့တော့ပြောက်ပြေးနေတယ်ဒီလိုတကယ်ဖြစ်ပြီးနေဆိုရင်လည်းကိုယ်ငါကိုယ်ရှိ6ဒီလိုမျိုးပေါင်းနေတောင်းကျင်းကပေါင်းသေးတယ်ဗျာဒီတော့ဒီမှာရှိတဲ့ပုံများနဲ့အပိတ်တဲ့မျိုးပေါင်းနေဆိုရင်ပေါင်းခြင်းပေါင်းတယ်ရမယ်လို့ဆိုရင်ပေါင်းရစီတာဖြစ်တော့အပိတ်ပေါင်းရတာပေါင်းသေးဆိုပြီးတော့ဒီလိုလေးနှာခဲ့တယ်ဗျာနှာခဲ့တယ်ဆိုတော့ဒီထိပ်စီငါးထိပ်စီပေါင်းလဲတာပေါင်းတာပေါင်းနေငါးကိုပေါင်းတယ်ဒီလိုမျိုးလေးဒီကောင်ကလေးလေးဒီရပါမယ်ဆက်ပြီးတော့ဆက်တိုက်ကြည့်ကြပြလာဆိုလို့တက်ဆောက်အတင်းနော်ဒါဒီတက်ဆောက်အတင်းနဲ့လေပုံညာလေးတိုင်းတောင်းနော်တောင်းခြင်းကခွင့်ပေးပါရခင်ဒီတော့ဒီမှာဒီမှာရှိနေတဲ့ချောင်းနဲ့အပိတ်တလုံးနဲ့တောင်းနေဆိုရင်တောင်းခြင်းကခွင့်ပေးရပါရမယ်လို့ဆိုတော့ဖောက်စီပြီးတော့ဒီတောင်းခြင်းခွင့်ပြုအောင်ဆိုရင်ပြည့်စုံပြီးတော့ပါနော်အပိတ်တလုံးနဲ့ပြီးတော့ပြင်ပြင်နေပါနော်ဒါဒီကောင်ကတော့ကျွန်တော်တို့ဒီဒီရတပင်အကျဆောက်တာ9မတ်တစီ6လေးတာပင်မပင်96ပြည့်ဆိုတော့ပုံပင်မူဒုတိယဘက်ကောင်းကိုဖြစ်ထားရတယ်ဟုတ်လားအဲ့တော့ဒါကြမ်းနဲ့ကနေကတော့ပုံနဲ့မစဲလေးရဲ့ပင်မောင်းစုံနဲ့96ပြည့်ဆိုရပြီးတော့ပင်မလေးရဲ့တရက်ဆူလာမဟုတ်မစဲလေးဒါကဘယ်ရင်မှာဖြစ်ရှိလာမယ်အဲ့ဒီပတ်ဆိုင်နေရာမှာလည်းရရှိထားတဲ့ပတ်ဆိုင်ကနေနှစ်ပြားပင်ဆောင်လေးလည်းဖြစ်ပါတယ်ဟုတ်လားအဲ့မျိုးစိုးရဲကနေတက်ပြပြီးတော့ဆောက်ရတာဒီလိုအလုံးနဲ့ကနေတူတူလိုက်ပြီးတော့ပြည့်ပြီးနေကြမယ်ဆီစဉ်နေကြမယ်လို့ထင်ပါတယ်ခင်ဗျာဒီမဲ့ကနေလည်းအကျိုးပြုတဲ့ကောင်းတဲ့တဲ့ဆိုရင်ဒီလိုမျိုးဆိုဒီတော့ကစားလို့ရပါတယ်ခင်ဗျာတောက်ပြီးတော့ပြည့်စုံမျိုးတွေကနေနဲ့ဆက်လာခြင်းတောက်ပြီးတော့နေသားလေးအချင်းချင်းမျိုးလေးပါခင်ဗျာကျွန်တော်ရရှိထားတဲ့ပုံစံလေးတွေခင်ဗျာလေးပြရပါဆက်ချင်းနဲ့ဆက်ချင်းကတော့ပြင်းအောင်ပြင်းမပြရသေးတဲ့ကောင်းတွေစိုက်ဆောင်လို့အားလာလေးကနေလေးတွေကိုကောင်းတဲ့တဲ့ဆိုရင်ဒီလိုမျိုးဆိုဒီတော့ကစားနိုင်တယ်လို့ပြောချင်ပါတယ်ခင်ဗျာဒီတော့ကျွန်တော်တို့ဆက်ရောက်လာဒီကနေ့လေးကိုပြောပြနေရဖြစ်ပြီးအခြားသောမျိုးစိတွေတက်နေတဲ့မျိုးစိတ်ကလေးတွေမျိုးစိတ်ပေါ်မှာပြောပြနေရဖြစ်ပြီးစာပေကနေစဉ်းစားနေတဲ့ကျွန်တော်ဘာသာဆိုင်တဲ့ကိစ္စကိုပြန်ပြောပြပါမယ်။ပုံရံကိုစစ်ပေးမှုဖြောက်ခြင်းမျိုးမျိုးစိတ်ကိုဖြစ်ပါတယ်နော်။တက်ချင်လာတော့ဒိဋ္ဌိကောင်နှုတ်လို့နှစ်နာရီဖြစ်ပေါ်နော်။ဒါလာလို့နှုတ်တော့နှစ်နာရီရရှိတာဖြစ်တဲ့ကြောင့်ဒါဖြစ်ပြလိုက်တဲ့တက်ချင်လို့နေတိုင်းနော်။ဒါလည်းဆက်ပြီးပြောပြမှာတော့နှစ်နာရီ90မိနစ်90မိနစ်အတော့ပုံမှာဆိုက်ပါမယ်နော်။ဒါတော့မျိုးစိတ်များအားလုံးနဲ့ဒီရောစားပါမယ်။ဒီလိုပြောင်းနေတဲ့စိတ်ချရင်းပြဆောင်တဲ့ကနေနဲ့ဖြစ်နေတဲ့
ဒီမှာပြန်ပြီးတော့ဒီကနေ့ဆိုရင်စိတ်ဆိုင်နဲ့ဆိုင်နဲ့ပြင်လို့ရပါတယ်။ဒါကြောင့်ဒီနေ့ဒီမှာလည်းဒီဒီကနေ့ဆိုတော့ဒီလိုလေးဖြစ်ပြန်နေပြီးအောင်လို့ဒီမှာလည်းရှိတယ်ပေါ့နော်။ဒါကဟုတ်အောင်လည်းဆက်လုပ်ကြနေတယ်ဖြစ်ဆိုင်ကလည်းဒီလိုလေးတွေဆိုင်ရတယ်မျိုးစုံဆိုင်ရလည်းရှိပါတယ်။ဒီကနေ့မှာစတင်ပြီးတော့ဒီဒီကနေ့ဆိုကြတာလို့ဆိုနေတာကဒီဒီလာရဖြစ်တာဖြစ်ထားကြတယ်ပေါ့နော်။မျိုးစုံကလည်းပြည်နေတာဖြစ်တဲ့တရားမျိုးလို့ဒီလိုလေးတွေပြည့်စုံပြီးတော့ဖြစ်ဖြစ်ပေါ့နော်။အဲဒီတော့မျိုးစုံကကနနာဖြစ်နေကြတယ်ဒါကဆက်တဲ့ကနေဆိုရင်စိတ်ချလက်ချနဲ့ဆက်တဲ့နေရာလေးမျိုးစုံတွေကတခုအရေးကြီးတာလေးပါတယ်ကျွန်တော်ပြောပြပေးလိုက်တယ်ဒါကဖုန်းနဲ့လည်းပြောနိုင်တယ်ရပါပြီခင်ဗျာအဲ့ဒါဒါကဖုန်းနဲ့ကြိလေးတွေလည်းမင်းအောင်လို့ပြောနေတယ်ရေးနေတယ်အတန်းစားအတန်းလေးနဲ့ပြေးချလေးပြောပြပေးရသေးတယ်ကြည့်ကျွန်တော်မျိုးစုံတွေအလုံးစုံတွေပြေးချလေးဆက်တဲ့နေရာလေးမျိုးလို့လည်းထင်ပါတယ်ခင်ဗျာအရာအစားပိုင်းတွေပြေးလိုက်နေတာလည်းအပြေကတာဝန်တွေလည်းစောင့်ပေးလိုက်ပြေးလိုက်တာမျိုးစုံတွေစိတ်ကြည်တယ်လည်းမရှိပါဘူးဒါရောသာမန်နဲ့ပြရရင်ရှိတယ်။ကျွန်တော်ရှင်နေတာလေးကအကျိုးဆောင်တာမျိုးဒီပတ်စံမျိုးဖြစ်ပါတယ်။ဒါမျိုးလည်းပြည့်စုံနေတာပေါ့။ဒါဆက်တဲ့ကနေကျွန်တော်ထည့်ပြီးနေချင်တဲ့ဒီလိုမျိုးကိုပြနေနေတာ။ဒီရည်ရည်ရည်စက်ထားဆောင်ခဲ့ပါတယ်။ဆက်တဲ့တိုင်းလေးရပါတယ်။ဒီလိုမျိုးပေါ့။ဒီလိုပြောကြတဲ့မျိုးစုံကအားလုံးကတတိယခေတ်နဲ့လည်းပေါ့။ပေါင်းကုန်လို့ဖြစ်အောင်ပေါင်းဆောင်ကြပြီးတော့ပိုက်ကျစီစဉ်မိကြပါစေ။အားလုံးအစီအစဉ်ပေါင်းဆောင်ကြပါစေလို့ဆုမွန်ပေးလိုက်ပါတယ်ခင်ဗျာ။ဒီလိုပြောကြတဲ့မျိုးစုံကပြည့်စုံအစီအစဉ်အားလုံးကိုအစီအစဉ်ကိုကြည့်ရတယ်။ကျွန်တော်ရှင်နေလေးတွေလည်းနောက်အောင်ဆက်ဆံရေးဒေတာထောင်ရေးတွေဖြည့်ဖြည့်ပေးပြရပါမယ်။ဒီအဖြစ်တားပြပါအောင်လို့ပြောချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။